ကျွန်တော်တို့ဒီတော်လိုင်းရေးဒီအဖွဲ့တွေအနေနဲ့စခန်းတွေကိုတင်းတဲ့အခါမှာလေဟိုအရင်ပတ်စင်တွေပါလေကျွန်တော်တို့ဆွေးနွေးခဲ့တာရှိတယ်ဒီနိုင်ပိုင်းတွင်တင်းခဲ့တာဆိုတဲ့အရင်ကရင်ဒီနယ်ဘက်မှာဖြစ်ဖူးလေအခုဆိုရင်ဒီဘက်မှာဒီရှမ်းမြောက်ဘက်မှာရောပေါ့နော်နောက်ကျန်တဲ့ဒေသတွေမှာရောဆိုရင်အဲ့လိုအလွယ်တကူတိမ့်နိုင်တဲ့အခြေအနေမျိုးတွေပေါ့နော်ဒီစကန်းကိုဒီအကြံဖက်စစ်တပ်ဘက်ကမင်းအောင်လိုက်ဘက်ကဆိုအခုဘာလုပ်လဲဆိုလွလွယ်နဲ့ဆွန့်ခွာသွားတာမျိုးတွေအဲဒါမျိုးတွေဒီလောက်လာတော့အဲ့လိုဒီအဲ့ဒီလောက်လွလွယ်နဲ့ဒီစကန်းတွေကိုတိမ့်နိုင်တယ်ဘာကြောင့်လို့ကိုနေဖုန်းနဲ့ထင်လဲကျွန်တော်ရှေ့မှာလည်းကျွန်တော်တို့ပြောခဲ့ကြရတယ်နော်ဒီအကြံဖက်မင်းအောင်လိုက်ဦးဆောင်တဲ့အကြံဖက်စစ်တပ်ကတော့ဒါပြိုကျပြတ်သုံးတော့မယ်ပေါ့မကြခင်မှာနော်ဟောပြိုကျပြတ်သုံးမယ်အနေထားတစ်ခုကိုမကြခင်မှာရောက်တော့မယ်ဆိုပြီးပြောခဲ့တယ်နော်အနှစ်လာလာတကယ်ကိုစနေတကျတိဆောက်ခဲ့တဲ့ institution တခုဟာဒီလိုမျိုးတော်တော်လေးကိုအကျင့်ပြတ်တယ်ပေါ့နော်နောက်ရုပ်မှရိုင်းဆိုင်တဲ့ဒီစစ်အာဏာရှင်နေအဆက်ဆက်ဖျက်ဆီးခဲ့တာအခုသေးကြတယ်ဒီမင်းအောင်လိုက်လက်ထက်မှာတော့အဲ့တက်ကပြိုကျပြတ်သုံးတော့မယ်ပေါ့နော်နောက်ဒီတက်အတွက်ကျွန်တော်တို့တိုင်းပြည်မှာကျွန်တော်တို့နိုင်ငံမှာအနာဂတ်မရှိဘူးလို့လည်းကျွန်တော်ပြောခဲ့ပြီးပေါ့နော်အဲ့အဲ့ဟာတွေကအချက်လက်တွေကပြောတာဖြစ်တယ်အခုလည်းတို့ကထပ်ပြီးတက်တွေပြရတယ်เนาะတက်တွေပြရတယ်အဲ့တော့ဘာကြောင့်လဲဆိုတာကိုကျွန်တော်စဉ်းစားကြည့်တဲ့အခါမှာရှင်းရှင်းလေးပဲလေကျွန်တော်တို့မှာကျွန်တော်တို့ဒေါ်လာရင်းဆင်လဲနေတာကျွန်တော်တို့မှာ reason ရှိတယ်ကျွန်တော်တို့ PDF တွေတိုင်းသားဒေါ်လာရင်းအင်အားစုတွေအားလုံးဘာကြောင့်စစ်တိုက်နေတာလဲရှင်းရှင်းလေးတော့ဒီအကြံဖတ်စစ်အုပ်စုကိုဒါချိန်မုံမှုဖြစ်တယ်နောက် Federal Democracy ပြည်အောင်စုကိုတွားဖို့ဖြစ်တယ်ပြည်သူလူထုကိုဖိစီးနှိပ်စက်နေတဲ့ကိစ္စတွေကိုရပ်တန့်ချေစေချင်လို့ဖြစ်တယ်ကျွန်တော်တို့မှာ very clear reason ရှိတယ်ကျွန်တော်တို့မှာအကြောင်းပြချက်ကောင်းကောင်းရှိတယ်။ဒါပေမဲ့စစ်တပ်ကောင်တွေတောင်းမိပြီ။ဒီကောင်တွေဘာကြောင့်တိုက်နေရလဲ။ဘာအရင်စရင်တော့အပားတွေကာဝယ်နေတာပဲ။နော်သူကသူဟိုသူတို့ဂျင်းတွေတောက်ချောက်ထည့်ထားတာရှိတယ်ဗျာ။မျိုးပါတာသနာကိုကာဝယ်တယ်လို့ပြည်သူကိုစောင့်ရှောက်တယ်လို့အဲ့ဂျင်းတွေကကျွန်တော်တို့ပြီးသွားပြီ။ဟိုကျွန်တော်တို့ဘာခေါ်လဲ။ဟာကိုဗစ်တုန်းကဂျင်းတွေတောက်တယ်လို့ပဲဖြစ်တယ်နော်။ကိုဗစ်တုန်းကလည်းမှတ်မိပါလေ။အားလုံးကတန်းစီပြီးကိုဗစ်ပြောက်နေတယ်ဂျင်းတွေတိုက်တာလေ။ဒီသဘောပဲသူတို့လည်းတောက်ချောက်စိတ်ရရဂျင်းတွေထည့်တာ။အဲ့ဂျင်းတွေကအားလုံးနားလေသွားနားလေသွားတဲ့ခါကျတော့သူတို့က reason to fight မရှိတော့ဘူးနော်စစ်တပ်ရချင်းအကြောင်းပြချက်ဘာမှမမေ့ရမရှိဘူးနော်ဘာငါတို့တိုက်နေတာပြည်သူကိုပြန်တိုက်နေတာအဲ့တော့ reason to fight တွေပြောက်ကုန်တယ်ဘာဖြစ်သွားလဲဆိုတော့ reason to fight ပြောက်တော့ဘာဖြစ်လဲဆိုတော့ ready to run နေဖြစ်ကုန်ပြေးဖို့အဆင်နဲ့ပဲနော်ဒါတလုံးနှလုံးလာပြစ်ကျွေးလိုက်ဒါပြစ်ကျွေးလိုက်ရင်တော်ပြီးတတ်တာဆိုပြီးတော့ဟိုအကုန်လုံးတော့မှဘယ်လိုခေါ်မလဲပတ်ကင်မေးပေါ့နော်ပတ်ကင်မပြတ်အကုန်လုံးဒီတိုင်းထားခဲ့ရောထားခဲ့ပြီးတော့တန်းနေတာပဲပြေးတာပေါ့နော်အဲ့ဒါမျိုးနောက်ပြီးတော့စဉ်းစားကြည့်တယ်ဒီ MNDA ရဲ့ဟိုတူဒီတက်ရင်လိုက်ကျွန်တော်တို့လက်နက်ချအလင်းဝင်နေဆိုတဲ့ကိစ္စမှာလို့ဒီဘက်က15သိန်းအောင်ပေးလိုက်တယ်တယောက်တော့တယောက်15သိန်းပေးလိုက်တယ်မိသားစုနဲ့ပြန်ပြီးတော့တွေ့ဖို့လဲဒါစီစဉ်ပေးမယ်ဆိုတာပြောတယ်နောက်ပြီးလူဆက်ဆက်နေဗျာရှင်းရှင်းလေးနော်ကျွန်တော်အဲ့ဗီဒီယိုတစ်ခုကြည့်လိုက်ရတယ်ဒီအရွက်ဝတ်တွေလဲပြီးတော့နော်စစ်ဝတ်စုံတွေချော်ရွက်ဝတ်တွေလဲပြီးပုံနေကြတာအကုန်မိလဲပြီးတော့လမ်းပေါ်မှာတန်းစီကိုင်းပြီးတော့ဘာမှမလုပ်တော့တန်းနေတော့မရွယ်ဘူးနော်ဒီလိုမျိုးဒါလူဆက်ဆံတယ်ကျွန်တော်စစ်တုံမှန်းဆိုလည်းစစ်တုံမှန်းကျွန်တော်ကျင့်ဝင်နေတယ်ကျွန်တော်အရင်ဆက်ဆံတယ်ပြီးတော့ခုနကပြောတဲ့အခြားသောထောက်ပံ့မှုတွေနော်ပေးပို့မှုတွေဒါတွေလည်းရှိနေတဲ့အတွက်ကြောင့်မလို့အားလုံးကတော့တော်တော်လေးနားလည်နေပြီလို့ပဲဒါကျွန်တော်တို့ပြောရမှာပြီအဲ့တော့ဒီထက်ပိုတဲ့အာနာဖီဆန်မှုတွေလည်းထပ်ပြီးတော့ဒါဖြစ်လာအောင်မယ်ဆိုတော့ကျွန်တော်အဲ့လိုပဲပြောချင်တယ်